ူရံကုန်ပြန်တက်လာတာရံကုန်ပြန်တက်လာ4500ပါတဲ့ခါကျတော့ဦးလေးရှိလည်းသွားမနေတော့ပဲနဲ့လူငယ်တွေနေလေးနေသားရှိတဲ့လဲတန်းမှာအဆောင်ငားနေပါတယ်ဗျာအဆောင်ငားနေတဲ့ခါကျတော့အဆောင်ငားနေလောက်အောင်အချိန်ကပြောင်းလဲသွားပြီလားမပြောင်းလဲဘူးဗျာအားကြောင့်အဆောင်ငားတယ်ဆိုအဆောင်ငားနေတယ်ဆိုတာကဒီကုမ္ပဏီအလုပ်တွေလုပ်ဖို့အားတွေညာတွေဆိုတာကအဲ့ဒီလဲတန်းမှာပဲပွင့်ရဖမ်းလို့ရတာဗျာဟောအဆက်အသွယ်ပြတ်လို့မရဘူးတနေ့တနေ့မြို့တွေကိုလာတဲ့ကားကားနဲ့ကိုပန်ကကိုရက်ွက်ထဲမှာနေတဲ့လူတွေကဒီကုမ္ပဏီချိတ်ကိုမမိဘူးဗျာအဲ့တော့အဆောင်မှာ9နေမယ်တပိတော့ဒီမှာ4500ပတ်စံ4500လာမသိပါလားဗျ။4500ပါလာတယ်။ပါလာတဲ့ခါကျတော့အဆောင်9နေဆိုရမှာအဲအဆောင်9နေဆိုတော့ဖုန်းဖုန်းတို့ကြီးကြီးကြီးမထင်နဲ့။လဲတဲ့မှာအခုလဲရှိသေးလားတော့မသိဘူး။တပိတော့ခေတုံးကအိမ်တဲ့အိမ်မှာအိမ်တဲ့ကို9တယ်ဆိုရင်ကြောတခင်းစာကို900ဗျ။ဟောတပိတော့ကကြောတခင်းစာအတွက်900ပါဗျ။အဆောင်ကြီးကိုခါပြီးတော့ခန်းခန်းနန်းနန်းနေတာပေါ့တပိတော်မှာအိတ်တလုံးပါရင်ဗျအဲ့အိတ်တလုံးတည်းမှာဗိုလ်ချုပ်စီကဟိုတင်ကြီးစီကဝယ်ထားတဲ့ခြံောင်လေးတယောက်ကြီးခြံောင်လေးစစ်ခြံောင်လေးတင်ကြီးစီကဝယ်လို့ရပါတယ်ဗျအဲ့ဒါလေးရှိတယ်ဆောင်လေးတစ်ထည်ရှိတယ်ဗျအဲ့နှစ်ထည်ပဲရှိပါတယ်ဗျအခင်းကတော့ပစိုးခင်းပါတယ်ဗျအေးဟိုအိတ်ကတော့ဒီအိတ်တပိတော်ဥပစာထည့်တဲ့အိတ်လေးကိုခေါင်းအုံးပြီးတော့အိတ်တယ်ဗျအဲ့တော့အကောင်အိတ်တယ်ဆိုတဲ့ခါကျတော့ဘာလဲဆိုတော့900ပဲကုန်တယ်အဲ့တော့ထမင်းကတော့အဲ့မှာအဲ့လမ်းမေးမှာပဲအစီပြတာလေးတွေမနှခင်းစာမစားဘူးဗျာနေ့လည်စာနေ့ညနေစာလေးကိုတနေ့နှစ်နဲ့ဒီလိုလေးပဲလုပ်ပြီးတော့တင်းစာဖတ်အလုတ်သွားရှောက်လဲတင်းစာဖတ်အလုတ်သွားအလုတ်တစ်ခုခုရရင်တော့အလုတ်တစ်ခုခုရရင်တော့ဒါလေးကဒီ4500မကုန်ခင်မှာအလုတ်တစ်ခုရမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့တပိတော့က900နဲ့ငားနေလိုက်ပါတယ်အဲ့တော့မနေ့တိုင်းသတင်းစာဖတ်ပါတယ်ဘယ်ကုမ္ပဏီကဒီမှာအဲ့လိုပဲကြော်တခင်းကနေကြတယ်ငါဘယ်သူတော့ဘယ်ကုမ္ပဏီကအလုပ်တွေခေါ်နေတယ်ဘယ်သူတော့ဘယ်ကုမ္ပဏီကအလုပ်တွေခေါ်နေပေါ့လေပေါ့ဗျာဟိုစတန်ဒတ်တူတွေအဲဒီမှာတပည့်တော်ကအဲ့လိုတွေပဲနေကြပါတယ်ဗျအဲ့လိုပဲနေကြရင်ကနေပြီးတော့ပဲ4500ကုန်သွားတာနောက်ဆုံးစားနောက်ဆုံးတနေ့ကိုထမင်းမစားနိုင်တော့ပဲနဲ့ကလေးတန်းမှာဂျာဇန်လေးနဲ့ဝက်သားတုတ်ထူလေးနဲ့နှစ်တို့လောက်နဲ့စားတယ်ဆိုင်လေးတွေရှိတယ်ဗျာအနောက်ဆုံးကတော့တနည်းကိုအဲ့ဒါနဲ့ရေနဲ့ပြီးွားတဲ့အခြေအနေကိုနောက်ဆုံးရောက်သွားပါတယ်အဲ့ဒါပြီးရင်တော့ပြီးပတ်စံကုန်ပြီဗျာဘဝကပြောင်းတော့မယ်ဗျာအဲ့ဒါအဲ့ဒါပြီးဘဝကပြောင်းတော့မယ်အဲ့ဒီမှာအင်္ဂလိပ်စာသင်တန်းတက်တယ်ဥပညာကခုနဆိုတော့အဲ့ဒါဥပညာရှိမရောက်တော့ဥပညာပဲမလှည့်နိုင်တော့ဘာမှမလုပ်နိုင်တော့ဘာမှမလုပ်နိုင်တော့အဲ့ဒီအချိန်မှာကျွန်တော်တို့အခုနာမည်ကြီးနေတဲ့မင်္ဂလာကုမ္ပဏီဆိုတာရှိပါတယ်မင်္ဂလာရုပ်ရှင်ရုံတမနာရုပ်ရှင်ရုံရှေးဆောင်ရုပ်ရှင်ရုံမန္တလေးနေပြည်တော်ရုပ်ရှင်ရုံအခုဆိုရင်တော့တနိုင်ငံလုံးကရုပ်ရှင်ပေါင်းများစွာပိုင်ဆိုင်တဲ့ဥဆောင်မင်းဒီမင်္ဂလာကုမ္ပဏီဆိုတာရှိပါတယ်အဲ့ကုမ္ပဏီကနေပြီးတော့အလုပ်ပထမဦးဆုံးမြန်မာပြည်ပအစ်မြင့်ရုပ်ရှင်ရုံကြီးစလုပ်မယ်ဆိုပြီးတော့အလုပ်စစခေါ်တဲ့ရှင်အဲ့ရှင်ရောတမနာရုံကအစိုးရရုပ်ရှင်ုံပဲရှိပါလိမ့်မင်္ဂလာယုံရဲ့အလေငါးလွာမှာမင်္ဂလာရုပ်ရှင်ုံဆိုပြီးတော့ခါတယ်အစင်မြင့်ရုပ်ရှင်ုံဆိုပြီးတော့ဥဇော်မင်းကစတဲ့ပါတယ်တဲတဲ့အချိန်မှာအဲ့ဒီမှာကော့တောင်းမှာအတူတူနေခဲ့တဲ့စင်းငိုင်တယောက်ကကျွန်တော်နဲ့တွေ့ပြီးတော့မင်္ဂလာရုပ်ရှင်မှာအလုပ်လာလျှောက်ပါလားလို့ခေါ်တဲ့အတွက်ကြောင့်မို့မင်းနဲ့ပတ်မင်းတော်တဲ့မင်းနဲ့လိုက်တဲ့နေရာတနေရာရှိတယ်တဲ့အဲ့ဒါမင်းလာလျှောက်ကြည့်ပါလားဆိုပြောတဲ့ခါမှာဖုံဖုံပြောတဲ့မနုပညာပြန်စပါပြီအယုတ်ရှင်ယုံကလိုနေတဲ့နေရာဖြန့်ချီကြောညာတာဝန်ခံဖြန့်ချီကြောညာတာဝန်ခံရဲ့လည်းမဟုတ်ဘူးဖြန့်ချီကြောညာဌာနဆိုတာသူတို့လုပ်ရမယ်ဖြန့်ချီတယ်ကြောညာတယ်ကြောညာလုပ်လုပ်ငန်းတွေလုပ်မယ်ဆိုတဲ့ဌာနလိုပါတယ်အဲ့ဒီဌာနလိုတယ်အဲ့ဒါကြောင့်မမေးလာလျှောက်ကြည့်ဆိုတဲ့အခါမှာယုတ်ရှင်ကဆောက်လို့မပြီးသေးဘူးအဲ့တပြီးတော့သွားလျှောက်ပါတယ်သွားလျှောက်တဲ့အချိန်မှာတပြီးတော့ဘာနဲ့ဆန်လဲဆိုတော့အဲ့မနုပညာဒီဘာကြီးလုတ်တယ်ဒါကြီးလုတ်တယ်ဒါကြီးလုတ်တယ်မကြည့်ရောဆိုတဲ့ဆွဲတယ်ဟောအဲဆွတ်တက်လားဆွတ်တက်တယ်ဆွတ်တက်တယ်ဆိုရင်ရော့ဆိုပြီးရောအဲ့တော့ရုပ်ရှင်ပိုစတာတွေရှိတယ်မမုံမြအောင်ပုံလို့မာရုညာလို့ဆိုအဲ့ရုပ်ရှင်ပိုစတာကြီးတွေပြီးတော့ဒီပြီးတော့ချပေးတယ်ဗျာကြော့တယ်ဆွဲတယ်ဆာဟိုဟိုနေနဲ့စက်ကူနဲ့ခဲနဲ့နဲ့ချပေးတပီတော့သူတို့ရှင်ပါပဲအဲ့မမုံမြအောင်ပုံသူအောင်ဆွဲပြလိုက်တဲ့အချိန်မှာပဲတပီတော့ငါအဲ့ဒီမှာအင်တာဗျူးအောင်ပြီးတော့အဲ့ဒါဆိုရင်ဟိုနေမှာ
ီမှာပဲနေမှာအဆင်ပြေပါတဲ့ဒီမှာထမင်းကြည့်မယ်ဒီမှာပဲနေမှာအဆင်ပြေပါတဲ့ဟုတ်လားတော်တော်အဲနေမှာတဲ့ပြန်နေရင်တော့အဆင်မပြေဘူးတဲ့အဲ့တော့မပြန်မဲနဲ့ရောနေနိုင်မလားတဲ့ရင်ငါတို့ယူနေကြတပြည့်တော်ကအဲ့အချိန်မှာနင်းနေတေးကြွားတဲ့ခါကျတော့တင်လိုက်နင်းနေလေးဒီပြည့်တော်ကခန်းနေရောအဲကျွန်တော်ဟိုနေ့လောက်တပတ်လောက်အချိန်ပေးပါအောင်အကယ်ဟိုပါပြင်တပတ်ကျွန်တော်ပြန်လာခဲ့အေးရတယ်တဲ့မင်းပြန်လာခဲ့တယ်ပြန်လာခဲ့ရင်တော့မင်းဒီမှာပဲနေရမယ်ဒီမှာပဲနေရမယ်ဆိုတော့ဆုံးဖြတ်ချက်ရမှပြန်လာခဲ့ကျွန်တော်ကတောင်ကူကမို့လို့အဲအဖေရှိခဏပြန်ကြည့်ပါသေးတယ်ဘာညာစီအမှန်တကယ်လည်းပြန်လာပါပဲဘာလို့လဲဆိုတော့အလုတ်ဝင်တော့မယ်ဖေဖေသားအလုတ်ရပြီလို့ဘာသာအရသာပြောတာအဲ့တော့ဖေဖေတို့လည်းကျွန်တော်ဘာမှမထောက်ပံ့နိုင်ဘူးအဲ့တော့ဝန်တာရအလုတ်ရပြီဒါအလုတ်ရပြီမတားရပါပြောတာ။ပြောပြီးတော့ကျွန်တော်အဲ့ရအိုက်ရှင်အစားပြီးတော့ကျွန်တော်ရန်ကုန်မြို့ပါ။ဒီတိတိတန်တန်အလုပ်ရပါတယ်။ဒီတိတန်တန်အလုပ်တွေရတယ်။နေစရာလည်းရတယ်။စားစရာလည်းရတယ်။လမ်းစာလည်းကောင်းကောင်းရတယ်။အဲ့ဒီအချိန်မှာအထင်းနဲ့ကျွန်တော်နဲ့တက်ရအိတ်လုပ်လို့ရပါတယ်။တက်ရအိတ်လုပ်လို့ရပြီးတော့ရုပ်ရှင်ရုံလေးစပြီးတော့ run တော့မယ်ဆိုတဲ့အချိန်မှာကျွန်တော်ဆိုင်ကယ်စီးတယ်လားမေးပါတယ်။ကျွန်တော်ဆိုင်ကယ်စီးရပါတယ်ဆိုင်ကယ်စီးရကြမို့ဆိုင်ကယ်တစည်းပေးတယ်ဆိုင်ကယ်တစည်းနဲ့အခု delivery ပို့ကြတယ်ဗောနော်အဲ့ဒါတွေကမြန်မာပြည်မှာကျွန်တော်ပထမဆုံးစလုပ်ခဲ့တာဆယ်ဆောင်ကျွန်တော်တထေရစီဝိုင်းအိမ်ပြင်အများကြီးရှိပါတယ်အိမ်နိုင်ရာရောက်ဆယ်ဆောင်နဲ့ဖုန်းနေလားလားမပေါ်ပဲဖုန်းနံပါတ်ဘလောက်ကိုဆက်လိုက်ပါဆယ်ဆောင်နဲ့အထက်လက်မှတ်ဝယ်ယူတိုင်းအိမ်နိုင်ရာရောက်လက်မှတ်ပို့ပေးမယ်ဆိုတဲ့စနစ်ကိုစတော့တထေရစတယ်စတဲ့အချိန်မှာကျွန်တော်ကကျင်းကြီးကြညာဌာနမှာကျွန်တော်တယောက်တည်းခန့်လိုက်တာဌာနကြီးတစ်ခုလုံးမှာကျွန်တော်တယောက်တည်းအဲ့တော့ကျွန်တော်ကဒီဌာနမှာလာပါလာစားလေးကောက်ပါတယ်လာစားဆိုအဲ့ခက်မှာပေါက်နေတယ်ပေါက်စေးပါပဲဗျာ3500ပဲလားမသိပါဘူးဗျာ3500ခက်ပဲဗျာအခုခက်ဆိုဘလောက်လောက်ခံမှန်းမလဲအခုခက်ဆိုတော့3000ခက်တယ်မှန်ပါတယ်ဗျာ3000ကနံအခုတော့ဟိုလိုတမန်ဝင်နေဟိုနေမော့စူပါဗိုက်ဇာတယောက်ရဲ့လာစားပေါ့ဗျာစူကဝန်ထမ်းတယောက်ကျွေးဝင်နေတဲ့မကုမ္ပဏီမှာစူပါဗိုက်ဇာလာစားပါဗျာ50ပါတမဟိုကနဒီနေ့စူကဝင်နေတော့3သိန်းဆိုရင်တမစူပါဗိုက်ဇာဆိုအနည်းဆုံး5သိန်းနဲ့10သိန်းထက်ရတာဟုတ်လားဗျာခါတာနဲ့ဒီအလုပ်ကိုစတပိတော့စရပါတယ်စရပြီးတဲ့ခါကျတော့အဲ့ဒီမှာတပိတော့ကဒီဖြန့်ကြီးကြညာဌာနရဲ့အကြီးအကဲဆိုလဲကျွန်တော်ပါပဲတပိတော့ပါပဲဖြန့်ကြီးကြညာဌာနရဲ့ဒီမို့တော့အောင်ကျော်တယ်မသားပါအဲ့ဒီမှာအဝိဇိမတော်အဝိဇိမတော်အောင်ကျော်တော်ပါဖက်ကြီးဌာနရဲ့ဝန်ထမ်းဆိုလဲကျွန်တော်ပါပဲအဲ့တော့ကောင်ကျော်တော်လက်မှတ်တွေပို့စရာရှိတယ်ဆိုရင်အဲ့ဆိုင်ကတစည်းနဲ့ကျွန်တော်ကလည်းအဲ့ချင်တော့ရန်ကုန်မြို့ကိုမကြောမအောင်ဘာလို့လဲတော့တက်လာတာဒါပေမဲ့ကျွန်တော်ကအဲ့ဆိုင်ကတစည်းနဲ့ပဲရန်ကုန်တော်တော်ကြောမအောင်ကြောင်းကြောင်ကြားတွေကုန်ရောက်ပြီကျွန်တော်ကဘတော်မပြန်မမေးဘူးဟာအဲ့ငါမသွားဘတ်တက်ဘူးငါမရောက်ဘူးလို့ဘတော်မပြန်မမေးဘူးဟိုမေးလိုက်တယ်ဘယ်မြို့နယ်နဲ့လမ်းအောင်တာပြောဆိုရင်ပြီးတော့သွားတယ်အင်းစိန်ဆိုအင်းစိန်ရောက်အောင်မောင်းတယ်အင်းစိန်ရောက်မောင်းပြီးတော့မှအဲ့မှာစိုက်ကားဆရာအောင်မေးတယ်စိုက်ကားဆရာဒီလမ်းတိလာအာဘယ်လိုသွားနဲ့ဘယ်လိုပဲဖြစ်ဖြစ်တစ်နှစ်ဆယ်ဆောင်နဲ့အထက်တွေလိုက်ပတ်ပို့နေရင်တတိယတော့ရန်ကုန်မြို့ကြီးကမြို့လိုက်ရအောင်မြို့ချလိုက်တယ်လို့စိုက်ကားတစ်စီးနဲ့ကျွမ်းကျင်ပါတယ်ကျွမ်းကျင်ပြီးတယ်အဲ့ဒါပြီးတဲ့အခါကျရုပ်ရှင်တွေစရုပ်ရှင်တွေလုတ်တဲ့အချိန်မှာတပိတော်အထက်ကိုလူတွေထပ်ထည့်ပေးတယ်ရုပ်ရှင်ယုံတွေလည်းအများကြီးထက်ချဲတယ်အပြင်းရလို့